အခုဒီအမားတို့ဒီ glamour vest ပေါ့နော်glamour vest ဆိုတဲ့ဒီ entertainment ပေါ့အဲ entertainment လေးအမားတို့စာပြီးတော့မှဟိုလောက်ကြမယ်ဆိုပြီးတော့ကိုပြီးဟန်အမားကိုစာကဲလန်းလာပေါ့ညီမလေးငါတို့ဒီလိုလေးလုပ်ရင်ကောင်းမလားပေါ့လောက်ကြမလားပေါ့အဲ့ဒီမှာမှဟိုဒီ ဒီ entertainment ဒီ event တွေပေါ့stage show တွေပေါ့နော်အဲ့ဒါလေးတွေနော် music production တွေပေါ့လုံးလုံးမယ်ပေါ့လေအမအမရဲ့ကိုစိုင်းရဲ့ကိုပြီးဟန်ပေါ့အမတို့တောင်းရောက်ပေါင်းပြီးတော့မှအဲ့လိုလေးအခုဖွဲ့ထားပါပေါ့လေအဲ့လိုဖွဲ့ပြီးတော့အခုဒါလေးစပြီးတော့လုပ်မယ်ပေါ့လေဆိုတော့ပြီးတော့မြန်မာနိုင်ငံမှာလည်းအမတို့ဒီအနုပညာရှင်တွေကိုနောက်ကနေကောင်းကောင်း sporting ကောင်းပေးနိုင်တဲ့အေဂျင်စီတိတ်မရှိဘူးမရှိဘူးလေမရှိရကိုကနေကိုပဲအနုပညာရှင်တွေကကိုကိုပဲရုံးကန်နေရကိုကိုပဲ တက်နေရသွားနေရတာပေါ့နော်လုပ်နေရတာပေါ့လေကိုကိုပဲရုံးကန်ရတာပေါ့ဆိုတော့နောက်ကနေကောင်းကောင်းလုပ်ပေးနိုင်တဲ့အေဂျင်စီလိုမျိုးဟိုပရိုဖက်ရှင်နယ်လိုမျိုးကောင်းကောင်းမရှိဘူးမရှိတဲ့ခါကျတော့ဒါလေးတွေဖြစ်စေချင်တယ်တကယ်အနုပညာကိုတကယ်ဝါသနာပါတဲ့အရန်ကိုဝါသနာပါတဲ့အရန်တော်တယ်လို့အရေးရှိတဲ့လူတွေရပုံသီးလေးတွေလည်းအများကြီးရှိရလေဆိုတဲ့ခါကျတော့အမားတို့ကိုချင်းစားတဲ့အမားတို့လည်းဒီလိုရ
lo phit da bo ho di gala ma bo di lo myo lo myo entertainment pyo wae shun wae de de ha myo bo ho ba ko thong ne so nen lo ma son sa ja son sa ra hout da bo ma le son sa ja ra bo le da mae ma son sa lo le ma ya bo bo le da son sa ya ma le ma lo tu mya ne ma tu ra lo chin no ma lo da son sa ya ma ba le ออ ဟိုနေလို့မရဘူးလေကာလာကပဲတိုင်းထားလေးသွားမယ်ဆိုတော့အမားတို့ဘာမှမှန်လို့မရဘူးဆိုတော့ခါကျတော့ကိုလုံးလုံးထိုက်တာလေးကတော့ဖြည်းဖြည်းချင်းလုံးသွားတာပေါ့ဟိုကိုဒီအန်တာတိန်းမန့်လုပ်တယ်ဆိုတာလည်းဒါအမားတို့ရရှိပေါ့နော်ရရှိပလန်သွားမှာဆိုတော့လေဆိုတော့ခါကျတော့အခုတည်းကအမားတို့ဒါဟိုဒီစပြီးတော့မှအခုဖြည်းဖြည်းချင်းစလုပ်တဲ့သဘောလေးပေါ့ဟုတ်အခုဘောမောင်လေးရဲ့အခုအမားဒီစတိုင်ယမ်ဘျူတီ
music progression mo no kuna naw tuk kwa cha Gavin Lee di thaw mo shi ye bo no e Gavin Lee di ma le ko ka be u si bi lo ma twa me pai ni bo alu ni ai ma le ye adika bo ho amaru wa ro le akang song lou saung twa ma be le akang song twa me akang song lou saung twa me ai bo ma be ho tu ri ye la me di feedback ka ro belu la me so ra ro amaru ti bo no dai me amaru yong ji che de khu wa ro amaru di the entertainment ကိုအမတို့အကောင်းဆုံးတည်ထောင်သွားမယ်လုပ်သွားမယ်ပေါ့ဟုတ်အဲ့ဒါကျတော့ဘယ်လိုထင်လဲဆိုတော့ဗောလေအမတို့တော့ကျတော့အမတို့ကဒီချေဒီမိုးလွင်ပေါ့နော် talent ဆက်မော်ရယ်မှာအမတို့ကစပြီးတော့မှသင်တန်းစတက်ရတယ်မော်ရယ်သင်တန်းအရင်စတက်ရတယ်အဲ့ဒီမှာမှဒီချေတို့ကပြန်ပြီးတော့မှသူတို့ကြိုက်တဲ့လူတွေပေါ့ဟိုဟဖြစ်တဲ့လူကိုသူတို့ကပြန်ရွေးချယ်တယ်ရွေးချယ်ပြီးတော့မှသူတို့နဲ့စာချုပ်သုံးနှစ်ချုပ်နိုင်လားပေါ့ချေရုံးနဲ့စာချုပ်ချုပ်တယ်အမတို့ကအဲ့လိုမျိုးအစင်းစင်းသွားရတာပေါ့နော်တင်းနှန်းစင်းအောင်လည်းမပြီးသေးဘူးတင်းနှန်းစင်းလက်မရအောင်လည်းမပြီးသေးဘူးအမတို့ကအဲဒီချေနဲ့တခါစာချုပ်ချုပ်ချုပ်ပြီးတော့မှအမတို့ကရှိုးဝဲတွေရှိုးဝဲပေါင်းများစွာအောင်အမတို့ကဝင်လျှောက်ရတယ်နိရှိုးဝဲတွေအများကြီးလျှောက်ခဲ့ရတဲ့အတွေ့အကြုံတွေအများကြီးရှိရဲ့အဲရှိုးဝဲဆိုအမတို့ရရှိပြီးလောက်ကိုလျှောက်ရတဲ့အတွေ့အကြုံတွေပေါ့နော်အများကြီးရှိရဲ့နောက်တစ်ခါဆိုရင်ဒီပြည်တွင်းမှာဆိုလို့ရှိရင်လည်းပြိုင်ပွဲတွေအများကြီးရှိရဲ့ပြိုင်ပွဲပေါင်းများစွာအကုန်လုံးဟိုမပြိုင်တဲ့ပွဲလို့မရှိဘူးအမတို့အကုန်ဝင်ပြိုင်တာပေါ့နော်အဲ့ရနေမှာတဆင့်တဆင့်ဒီစာနယ်ဇင်းတွေမီဒီယာတွေ TV TVC တို့ဒီ commercial ဘက်ဒီတဆင့်ဆင့်အမတို့ကလှမ်းရတာလေအဲ့မှာနောက်တစ်ခါဒီတေးဥဆောင်ဝါသနာပိုင်းဆိုလို့ရှိရင်တေးဥဆောင်ဘက်ပေါ့နော်အမတို့ကအဲ့လိုမျိုးဟိုပွဲတွေဆိုလို့ရှိရင်လည်းအမတို့နိုင်ငံခြားပွဲစဉ်တွေလည်းအမတို့ပြိုင်ခဲ့ရတယ်ပေါ့နော်မော်ရယ်တယောက်အနေနဲ့ဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ဆိုတော့ဟိုဒါပြိသက်ကနေရောမှာဟိုနေရာတစ်ခုရဖို့အတွက်ကိုဒါပြိသက်ရဲ့အားပေးမှုပြိသက်ရဲ့တင်မြှောက်မှုပုံမှာပဲအမတို့ကသွားတာလीအမတို့အများကြီးစူးစမ်းအထောက်တဲ့ပုံမှာပဲမူတည်ပြီးတော့မှာပြိသက်ကမော်ရယ်တယောက်ဆိုတာဟာဟိုဒါလက်ခံတာပေါ့လीဒါအမတို့ခေတ်တည်တုန်းကဆိုအမတို့နှစ်ကဆိုလို့ရှိရင်ပေါ့အခု
အခုကလေးတွေကကြတော့အခုကကြတော့ကို social media တွေကအရင်ခက်စားနေတဲ့ခါကြတော့ကိုယ့်ရဲ့ဒီကိုယ့်ရဲ့ account ကိုယ့်ရဲ့ဒီ Facebook ကနေပဲဟိုအောင်မြင်ကြချောင်းမျိုးစုံနီးမျိုးစုံနဲ့ပေါ့နော်လောက်ကြတယ်ပေါ့နော်ဒါပေမဲ့အဲ့ဒီဟာကြတော့အမအမြင်ပေါ့လေအမအမြင်ကတော့ဒါရေရှည်မှာကြတော့ဘလို့မှအဆင်မပြေနိုင်ဘူးဘာလို့ဆိုအမတို့တောင်မှဟိုနေရာတစ်ခုရောက်ဖို့အမတို့အများကြီးစူးစမ်းအထောက်ရရယ်ကွာအများကြီးရင်းနှီးပေးဆက်ရတယ်အများကြီးပေါ့နော်ဆိုတော့အဲ့လိုမျိုးဟိုအဲ့အဲ့မှာမှပရိသတ်ကအုံမော်ရဲပြုတ်ဆောင်ဆိုတာမျိုးဟိုလက်ခံလာလေဆိုတော့အခုခေတ်မှာကြတော့ကွာကိုပဲမော်ရဲကွာကိုပဲဖိုတိုမော်ရဲ professional model ပေါ့เนาะခေါင်းစဉ်မျိုးမျိုးတက်ပြီးတော့ဒါလုံနေကြရလဲရှိတာပေါ့လေအဲ့မှာဖြစ်စီချင်တာကတော့တင်းတန်းလေးတွေတခြားတက်ပြီးတော့တည်တည်ချာချာစနစ်တကျနဲ့လေ့လာပြီးတော့မှဟိုသွားတာတော့ပိုကောင်းတယ်ပုံမြင်တယ်ဒါကြတော့တကယ်ကိုဝါသနာပါတယ်တကယ်ကိုအမှုပညာကိုယူသွတ်တဲ့သူပေါ့เนาะတကယ်ဝါသနာပါတဲ့လူပေါ့เนาะဆိုလို့ရှိရင်ဒီလိုတခြားစီမင်းစီကန်းနဲ့ပေါ့เนาะစနစ်တကျနဲ့လေ့လာပြီးသွားတာတော့ရေရှည်အတွက်ကပို့ပြီးတော့မှအောင်မြင်မှုကိုပို့ပြီးရေရှည်ထိန်းထားနိုင်တယ်ကွာဆိုတော့ဟိုပညာရေးဝန်ဆောင်ဒီပညာဝန်ဆောင်မပြည့်ပဲနဲ့လုံနေတာကြတော့ဘလို့မှအောင်မြင်မှုကရေရှည်မခံဘူးရေရှည်မခံဘူးခဏလေးနဲ့ပြုတ်ကျနိုင်တယ်ဆိုတော့အခါကျတော့တိတိချာချာလေးပေါ့နော်တိတိချာချာလေးတိချာတိပြီးသွားတာတော့ပိုကောင်းတယ်ပေါ့ဟုတ်အခုအမားတို့ကဒီပေါ့လေအခုဒီ style and beauty ပေါ့နော် glass ကိုဟွာလောက်ဒီ27ဒီ17လပိုင်း27လောက်ကိုတော့အမတို့မှန်းထားတယ်ဖွင့်ဖို့လေမှန်းထားတယ်အဓိကတော့ဖွင့်ရတဲ့အကြောင်းရင်းကလည်းခုနပြောသလိုပေါ့တကယ်ရွယ်ပုံသေးလေးတကယ်အမှုပညာဝါသနာပါတဲ့သူတွေအတွက်ကိုဒါပေါင်းကူတရအနေနဲ့လည်းဖြစ်တယ်ပေါ့လေဆိုတော့ဒီကနေရောမှသူတို့သွားခြင်းနဲ့လမ်းကြောင်းကိုအဆင်ဆင်သွားလို့ရပေါ့နောက်တစ်ခါအမတို့ကဒါအမျိုးသမီးတည်တံ့ဖွင့်ထားတာဆိုတော့လေဟိုအသက်ရွယ်ပိုင်းခြားမီးတက်လို့ရတယ်ပြီးတော့ဒီတင်တန်းမှာဒီတင်တန်းကနေဟိုဆင်းသွားတဲ့သူတွေမှန်သမျှအကုန်လုံးဒီစမကြလာပါပြီးပျော်ရွှင်တဲ့ကျမ်းမာပျော်ရွှင်တဲ့အမျိုးသမီးတယောက်ဟိုဖြစ်ရမယ်ပေါ့နော်အဲ့ဒီရီမန်းချက်လေးနဲ့အမတို့ဖွင့်တာပေါ့လေဆိုတော့အဲ့ဒီမှာမှအဲ့ဒီတင်တန်းမှာမှအနုပညာဝါသနာပါတဲ့လူကလည်းအနုပညာဘက်ကိုအမတို့ကဆွဲခေါ်ဝါမယ်ပေါ့လေအဲ့မှာအမတို့ဒီကုမ္ပဏီကတော့အများကြီးသူတို့ဒီအနုပညာဘိုင်းဝါသနာပါတဲ့ကလေးတွေကြတော့လည်းအမတို့ကုမ္ပဏီကအများကြီး supporting လုပ်ပေးသွားမယ်ဆိုတော့သူတို့တွက်ကတော့ဒါအခွင့်အလမ်းအများကြီးရှိရယ်အများကြီးလုပ်ပေးနိုင်တယ်လို့လည်းအမတို့ကုမ္ပဏီကအများကြီးလုပ်ပေးနိုင်လို့လည်းယုံကြည်ရယ်အဲလုံးလေးလုတ်ပြီးသွားမယ်ပေါ့နော်အဓိကတော့ခုနပြောသလိုပေါ့တချို့ဆိုလို့ရှိရင်အမတို့ဆိုလို့ရှိရင်လည်းအမှုပညာမျိုးမျိုးမရှိဘူးကွာဟိုတီချာတင်မိုးလင်းစီကနေပြီးတော့မှတင်းနန်းကနေပြီးအမတို့သွားရတာလေသွားရတဲ့အခါကျတော့အခုလည်းအဲ့လိုပဲပေါ့တချို့ဒီအမှုပညာအချိတ်ဆက်မျိုးမျိုးမရှိတဲ့လူတွေဘယ်ကိုချိတ်ဆက်ရမလဲမသိတဲ့လူတွေကကျတော့အမတို့အေဂျင်စီကနေပြီးတော့မှဒါသွားလို့ရတာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့အဲ့ဒါလေးလည်းအမတို့ရည်ရချက်ကအဲ့ဒါလေးလည်းပါတာပေါ့လေတကယ်ဟိုဒီအမှုပညာနဲ့အလန်းဝေးနေတဲ့သူတွေဝါသနာပါတယ်ဘယ်ကိုချိတ်ဆက်ဘယ်လိုလုပ်ရမလဲဆိုတာမသိတဲ့ကလေးတွေပေါ့နော်သူတို့ ਈ အတွက်လည်းအမတို့ရည်ရွယ်ပြီးတော့မှဖွင့်တာပေါ့လေအဲ့လိုပေါ့နော်အခုဒီအမတို့တင်တဲ့ဟိုလာတက်သွားတယ်ဆိုလို့ရှိရင်ဥမာဟိုတကယ်ကိုခင်မိလှပပြီးတော့မှကျမပျော်ရွှင်တဲ့မျိုးသမီးတယောက်လည်းဖြစ်ရမယ်ပြီးတော့နောက်တစ်ခါကျတော့အခုနပြောလို့ပေါ့အမှုပညာဘက်ကိုလှမ်းခြင်းတဲ့သူတွေအတွက်ကလည်းတကယ်သူတို့အတွက်တောင်အခွင့်လန်းကောင်းမယ်လို့အမကပြောချင်ပါတယ်ဟုတ်